Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာဆို page လို့ကြည့်ဖြစ်တဲ့ဥစား request review ဘယ်လိုတင်ပြီးသွားရမလဲဆိုပြီးဒီနေ့ဒီပြမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်။များသောအားဖြင့်ကျွန်တော်တင်တဲ့နားတွေရောအခြား audience တွေရောများသောအားဖြင့်မေးတဲ့ဥစားသူတို့ page ဘယ်လိုကြည့်ပေါ်တဲ့ခင်ဗျာ request review ပေါ်တယ်။အဲ့ဒီ request review နှိပ်ပြီးတော့လို့ရှိရင်သူတို့ page က permanent register ဖြစ်တာခဲ့ final decision ဖြစ်တာခဲ့ဒါမှမဟုတ် NDP ဖြစ်တာခဲ့ပြောတဲ့အတွက်ကြောင့်မို့ဒီနေ့ဒီဗီဒီယိုမှာဒီ request review နေစင်ကြမှန်ကန်ဘယ်လို request review တင်ရမလဲ activate ဖြစ်အောင်ဘယ်လိုလုပ်ရမလဲဆိုအားလုံး step by step လို့ကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်ဒီနေ့မှာ request review တင်တဲ့အခါမှာအမှားလေးပါတော့ခဲ့မယ်ဆိုရင်အခုနပြောတဲ့အတိုင်းပဲကျွန်တော် page က permanent register ဖြစ်တာခဲ့မယ်ဒါမှမဟုတ်ရှင် NDP ဖြစ်တာခဲ့မယ်ဒါမှမဟုတ် review register ဖြစ်သွားဖို့နိုင်တဲ့အတွက်ကြောင့်မို့ဒီ request review တင်တဲ့အခါမှာနည်းနည်းအရေးကြီးတဲ့အတွက်ကြောင့်တေချာလေးနိုင်တာတော့ရပါမယ် okay ကျွန်တော် request review မတင်အရင်ဆုံးကျွန်တော် page ကိုတေချာလေးစစ်ဆေးရပါမယ်ကျွန်တော် page မှာဘယ် post က register ဖြစ်တာလဲအဲ့ဒီ post ကိုကျွန်တော်တစ်ချက်တော့ check လုပ်ကြည့်မယ်တကယ်လို့ကျွန်တော်တွေ့လို့ရှိရင်ကျွန်တော်တခါတည်းဖြတ်ပြီးမှအဲ့ဒီမှာ request review တော့ပြီးတင်လို့ရတယ်ဘယ်လိုမျိုး register ဖြစ်လဲဆိုရင်ကျွန်တော်ဒီအောက်နာလေး boost ဆိုတဲ့အောက်နာလေးမှာကျွန်တော် register post ဆိုပြီးပေါ့အဲ့ဒီ register post မှာအားလုံးဖြတ်လိုက်ပါဒီ page မှာတော့ကျွန်တော်အားလုံးဖြတ်ပြီးတော့တဲ့အတွက်ကျွန်တော် request review တင်ဖို့အစဉ်သင့်ဖြစ်တယ်ကျွန်တော် request review တင်ဖို့ဒီနေ့ကျွန်တော်ပြပြပေးမယ်ဒီ request review မှာတင်အရင်ဆုံးကျွန်တော်ရဲ့ personal account က ID တင်ထားလားမတင်ထားလားဆိုကျွန်တော်တစ်ချက် check လုပ်ရပါမယ်ကျွန်တော်အစ ID တင်ထားတဲ့ဒါပေမဲ့ကျွန်တော်တစ်ချက်ယူသွားပြီးပြပေးလိုက်ပါမယ်အားလုံးရှင်းရှင်းလင်းလင်းဖြစ်တော့မှာနော်ပြီးလို့ရှိရင်ကျွန်တော်ဒီ account setting ကိုတစ်ချက်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာရဲ့ view ကိုကျွန်တော်တစ်ချက်နေပြီးသွားမယ်ဆိုလို့ရှိရင်เนาะကျွန်တော် case မှာ ID ပါညာ upload ဖြစ်ထားတယ်ဒီလို ID တင်ထားမှတယ်ကျွန်တော်ဒီဥစ္စာသွားပြီး request review သွားပြီးတင်လို့ရတယ်တကယ်လို့ကျွန်တော်ဒီနေရာမှာ ID မတင်ထားရသေးဘူးဆိုရင်အိမ်စွဲ ID တင်ပါကျွန်တော် map ပေါ်နေဖြစ်ဖြစ်ရေမောင်းလက်တင်ဖြစ်ဖြစ်ဒါမှမဟုတ်လည်း certification တခုခုနဲ့ ID တင်လိုက်ပဲအဲ့လို ID တင်ပြီးဒီလို guarantee tick mark ပြပြီးဆိုမှကျွန်တော်ဒီဥစ္စာသွားပြီး request review သွားပြီးတင်လို့ရတယ်တကယ်လို့ကျွန်တော် personal account က ID မတင်ထားဘဲနဲ့ကျွန်တော်ဒီနေရာမှာ request review တော့ပြီးတင်မှာဆိုရင်ကျွန်တော် page ကများသောအားဖြင့် fail ဖြစ်သွားဖို့နိုင်တဲ့အတွက်အိမ်ဆုံးကျွန်တော်တို့ personal account ID တင်လိုက်ပါဒီနေရာမှာ map ပုံတွေနဲ့တင်ထားတယ်ဒါမှမဟုတ်ရေမောင်းလက်စင်တင်ထားတယ်ဆိုရင်အဲ့ဒီဥစ္စာနဲ့ပဲကျွန်တော်ဒီနေရာမှာ request review တော့ပြီးတင်ရမှာမယ်ကျွန်တော် case မှာတော့ map ပုံတွေနဲ့ request review တင်ထားတဲ့အတွက်ကျွန်တော်ဒီဥစ္စာကို map ပုံတွေနဲ့ request review တင်ပြလိုက်ပါမယ်အဲ့ချက်ကျွန်တော်ဒီမှာ request review ကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ဒီ step တော့အားလုံးနားလည်သဘောပေါက်မှာပါလားပြီးလို့ရှိရင်ကျွန်တော်ဒီ guest start ကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော် I am not report ကျွန်တော်တစ်ချက်လေး image ချပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တော့သူပြထားတဲ့ဥစ္စာလေးကျွန်တော်တစ်ချက်နေပြီးသွားရပါမယ် Okay ပြီးလို့ရှိရင် continue ကျွန်တော်တစ်ချက်နေပြီးသွားမယ် Okay ကျွန်တော်ဒီနေရာမှာ ID တင်ဖို့ဆိုလို့ရှိရင်တော့ကျွန်တော် personal account မှာ ID တင်ထားတဲ့ဥစ္စာနဲ့ပဲကျွန်တော်ဒီမှာလာပြီးတင်ရပါမယ်ကျွန်တော် personal account မှာ map ပုံနဲ့တင်ထားဆိုရင်ကျွန်တော်ဒီနေရာမှာ map ပုံထည့်ပြီး upload လုပ်ပြီးသွားရပါမယ်တကယ်လို့ကျွန်တော် phone user ဆိုရင်အရှိကင်မရာဖွင့်ပြီးမှ direct တက်ပုံရပြီးတင်တော့ရတယ်ဒါပေမဲ့ကျွန်တော်ဒီ browser သမားတွေဆိုလို့ရှိရင်ကျွန်တော်ဒီ site က1500အမြောက်1000 set ဖြစ်မှတယ်ကျွန်တော်တင်လို့ရတယ်အဲ့တဲ့နဲတဲ့အဲ့တဲ့များတော့ဖြစ်တော့တင်လို့မရဘဲနဲ့အနေရောင်လေးပြတာပေါ့နော်အဲ့အတွက်1500အမြောက်1000 set ကိုလုပ်ပြီးမှတင်တော့ပါကျွန်တော်အားလုံးလုပ်ထားပြီးသားရှိတယ်ကျွန်တော်ဒီမှာ output image ကျွန်တော်တစ်ချက်နေလိုက်မယ်ပြီးလို့ရှိရင်ကျွန်တော် select လုပ်တော့ open လုပ်လိုက်မယ်ခဏလေး summary နဲ့ routine ဖြစ်နေ okay ကျွန်တော် case မှာတင်ပြီးအားလုံး clear လေးဖြစ်သွားပြီကျွန်တော်ဒီ map ပုံတွေကိုတက်ပုံရတဲ့ခါမှာတစ်ချက်လေး clear လေးဖြစ်အောင်ရိုက်ပြီးမှလည်းအဲ့ဒါမှကျွန်တော် request ပြီးတော့ပြီးတင်လို့ရတယ်ကျွန်တော်ဒီ map ပုံတွေကိုတက်ပုံရတဲ့ခါမှာနောက်ခံ color ပြောင်းပုံမှာတင်ပြီးရိုက်ပြီးမှအဲ့ဒါမှကျွန်တော် request ပြီးတင်ပြီးတော့လိုက်ပါနော်ဖုန်းလင်းရအရေးရပါလို့မရဘူး okay ကျွန်တော်ဥစားမှာတော့အားလုံး clear လေးဖြစ်တဲ့အတွက်ကျွန်တော်ဒီ continue ကိုဆက်နေပါမယ် okay continue ကိုနေလို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ကျွန်တော်ဒီထဲမှာဆို option 3ခုပြထားရှိတယ်ဒီ option 3ခုတည်းကျွန်တော်တစ်ခုရွေးပြီးသွားရပါတယ်။များသောအားဖြင့်တော့ဒီ I am not sure which plus what violation ရွေးပြီးသွားရပါတယ်။ဘာလို့ဆိုကျွန်တော် page ကိုတရားလေးစစ်စစ်ပြီးတော့ page မှာလိုအပ်ချက်ကိုကြည့်ပြီးမှကျွန်တော်ဒီဥစ္စာရွေးပြီးသွားရတဲ့အတွက်ကျွန်တော်များသောအားဖြင့် case မှာ I am not sure which plus what violation ဖြစ်တဲ့အတွက်ကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်။တကယ်လို့ brand data ထိတော့ခဲ့တဲ့ဒါမှမဟုတ်အခြားသော reason ကြောင့်ထိတော့ခဲ့တယ်ဆိုလို့ရှိရင်ကျွန်တော်ဒီအောက်ကတစ်ချက်နေပြီးမှကျွန်တော်ဖြစ်တဲ့ reason တွေကျွန်တော်ရေးပြီးမှသွားရပါမယ်။ဒီ page မှာတော့ကျွန်တော်ဒီ I am not sure which plus what violation ကိုကျွန်တော်တစ်ချက်ရွေးပြီးမှ sign ဆိုတာနေပြီးသွားလိုက်ပါမယ်။ Okay ဒီ step အားလုံး complete ဖြစ်တော့ခဲ့ပြီအားလုံးအဆင်ပြေတော့ခဲ့ပြီဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက် close လုပ်လိုက်ပါမယ်။ဒီဥစ္စာဆိုကျွန်တော်ဒီမှာ request တွေတင်နေပြီးတော့ခဲ့ပြီ။ဒီဥစ္စာကျွန်တော်တို့ဆိုရင်အိမ်တော့ဆိုလို့ရှိရင်တော့နိုင်ပိုင်းအတွင်း upload ဖြစ်တဲ့တချို့ဆိုရင်တော့24နိုင်ကြတာပေါ့နော်။တချို့ဆိုလည်း48နိုင်ကြပါတယ်။အခုချိန်မှာတော့ policy အသစ်ကျန်တော့နည်းနည်းလေးပိုကြတဲ့တစ်ပတ်လောက်ကြာတော့ခဲ့တဲ့အတွက်ကြောင့်မို့ပေါ့နော်ဒီဥစ္စာတစ်ပတ်ပြလို့ဒီအားလုံး activate ဖြစ်တော့ခဲ့ပြီဆိုရင်ကျွန်တော်ရဲ့ page မှာကျွန်တော်ရဲ့ channel မှာ screenshot လုပ်ပြီးမှကျွန်တော်တင်ပြီးတော့မှာဖြစ်ပါတယ်တင်တဲ့သားတွေရောအခြား audience တွေကိုမေးထားလူအားလုံးအဆင်ပြေကြမလို့ထင်ပါတယ်ဒီနေ့ဒီပန်လောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူကြီးမျိုးတို့ ad account ဖြစ်စေ page မှာဖြစ်စေအဲ့ဒါတခုကြုံတွေ့လာခဲ့လို့ရှိရင်အပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှာ
မြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်